ကထင်ရသည်မှာအတန်ချက်ဆက်ကြောင့်ပြည်သူတွေစိတ်အနှောင့အယှက်မဖြစ်အောင်ဆောင်ရွက်နေတယ်လို့သိရပါတယ်ဒီသတင်းကိုတော့နူရာကပေးပို့ထားပါတယ်ခင်ဗျာမူလကုံစဲကထင်ပွဲဆိုတဲ့ဆိုယိုးနဲ့အညီမြန်မာလူမျိုးတွေဟာသတင်းကျွတ်လာပြည့်ကျော်တည့်ရက်နေ့ကနေသံဆောင်မူလပြည့်နေ့အကြီးကထင်ခင်းကြပါတယ်ရက်ွက်ထဲကလမ်းချိတ်တွေမှာဘုတ်ကထင်အထွတ်မန်းသက်တွေစောက်ပြီးတန်ချက်ဆက်တွေနဲ့အလူခံကြတာတွေလော့စပီကာကြီးတွေနဲ့လက်မပုံမှာကထင်လဲကြတာဟာဒလိတစ်ခုလို့ဖြစ်နေပါပြီကထင်ရာတီရောက်ပြီဆိုတာနဲ့လော့စပီကာဆမ်ဘုတ်စတဲ့အတန်ချက်ဆက်တွေနဲ့ဘုံကထိန်တခြင်းတွေကိုလည်းနိမနာညမနာဖွင့်တတ်ကြပါရယ်ကထိန်ရာတီမှာအတန်ချက်ဆက်ပြဿနာတွေဟာလည်းနစ်စင်ကြုံတွေ့ရမြဲပါပဲအတန်ချက်ဆက်ကြောင့်ရက်ကွက်ကအများပြည်သူအနောက်ရှက်မဖြစ်စေအောင်ရက်ကွက်အုပ်ချုပ်ရေးမှူးတွေကဆောင်ရွက်နေကြပါရယ်ရက်ကွက်တွင်းမှာတော့ဒီအလူဒါနလုပ်မဲ့ပုံကိုယ်တွေကထိန်လုပ်တဲ့ပုံကိုယ်တွေအလူခံမဲ့ပုံကိုယ်တွေပေါ့လော့စကာသုံးပြီးမဲ့ပုံကိုယ်တွေကဟိုကျွန်တော်ရက်ကွက်မှာအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်ရုံးလာပြီးတော့ခုံးပြချက်တင်ရတာပေါ့ဟုတ်တော့အစ်ကိုကြတော့အားနေတယ်ပေါ့နော်ဒါမျိုးတည်ရတာတည်ရအားနေတဲ့ခါကျတော့ကျွန်တော်ရက်ကွက်နဲ့ပတ်သက်ပြီးရက်ကွက်ဆိုင်မှုရမှုတွေကိုကျွန်တော်ညွှန်ကြားထားရှိတာပေါ့ခုနီးပေါင်းချက်မှာဒီလော့စပီကာအသုံးပြုမယ်ဆိုရင်ဥပဒေပုံမှန်ရနော်ဥပဒေမျိုးခုံးပြချက်တောင်းခံပြီးပြီလားအဲ့လိုလေးကျွန်တော်ညွှန်ကြားထားရှိတာပေါ့အဲတောင်းခံမှုမရှိသေးဘူးဆိုရင်ကျွန်တော်တို့ဒီအုပ်ချုပ်ဒီလော့စပီကာဥပဒေရဥပဒေမှူးထားမှာခုံးပြချက်တောင်းခံရမယ်ဆိုတဲ့ဟာကိုညွှန်ကြားထားတာရှိတယ်အလူခံမန်းတက်အလူခံလဲတီတဲတွေအပါအဝင်ချိန်မတော်အတိုင်းညံ့စီသူတွေအတန်ချက်ဆက်ကျဲလောင်စာဖွင့်တဲ့သူတွေကိုတန်ချက်ဆက်ဥပဒေအရအရေးယူနိုင်ပါတယ်။တန်ချက်ဆက်ဥပဒေမှာလိုအပ်ချက်တွေရှိနေတဲ့အတွက်2018ခုနှစ်အတန်ညဉ့်ညမ်းမှုနဲ့ပတ်သက်တဲ့ဥပဒေတစ်ခုကိုစီပင်ဥပဒေမှာထည့်သွင်းရေးဆွဲခဲ့တယ်လို့သိရပါတယ်။အတန်တွေကိုကျဲလောင်အောင်လုပ်မယ်ပတ်ဝန်းကျင်ကိုဖိကိုက်မယ်နားမခံတာအောင်လုပ်တယ်ဆိုရင်ဒါအတန်ညဉ့်ညမ်းမှုပဲ။အဲ့အတန်ညဉ့်ညမ်းမှုဆိုလို့ရှိရင်ဒီပုံမှန်322ရာဟာဒီကျူးလုပ်ရမယ်ဆိုလို့ရှိရင်တန်ငွေကျပ်တစ်သိန်းရနေ5သိန်းချမယ်။ထောင်တန်3လချမယ်။ပြစ်တဲ့နှစ်ရက်သလုံးပေါင်းနိုင်လေအဲ့လိုလုပ်ပြီးပါထပ်ကျူးလွန်မယ်ဆိုလို့ရှိရင်ထောက်တန်း6လချမယ်ဆိုတဲ့ဥပဒေပြဋ္ဌာန်းချက်ကရန်ကုန်တိုင်းအတွင်းမှာရန်ကုန်မြို့တော်စီပြေတာကော်ပိုရိတ်ဥပဒေမှာဒီအတန်ချက်ဆက်နဲ့ပတ်သက်ပြီးအရေးယူဖို့ကိုကျွန်တော်တို့2018မှာအသစ်ရေးဆွဲထားပြီးဖြစ်ပါတယ်မြန်မာလူမျိုးတွေရဲ့စနစ်လာရသည့်ပွဲတော်တွေမှာသံဆောင်တိုင်းပွဲတော်ဟာလည်းတစ်ခုအပါအဝင်ဖြစ်တာပါသံဆောင်တိုင်းပွဲတော်နဲ့အညီဗုဒ္ဓဘာသာဝင်တွေကုလိုပြုကြတဲ့ကထိန်တင်ကန်းစက္ကပ်လူတန်းတန်နဲ့ကထိန်လေရာဟာလည်းမြန်မာတိုင်းကလုံးမှာစီကားတိုက်မြိုက်စွာကျင်းပတဲ့ပွဲတော်တစ်ခုပါ။နောက်ပိုင်းမှာအလူခံတဲ့နေရာတွေကတန်ချက်ဆက်တွေဖွင့်တာဟာအလွန်ကြဲလောင်လာတဲ့အကျွတ်ဝေဖန်မှုတွေရှိလာနေတာပါ။ကျွန်မနူရာပါ။